ตีจ้าတော့ तू တောင်းမှန်တာတော့တေကြရဲကိုကလည်းငိုသူလည်းငို तू ကလည်းငိုကိုကလည်းငိုမြောက်လုံးငိုငမငမကောင်းတာပါငါတမလားငမကောင်းတာပါဆိုပြီးတော့ပဲလမ်းခွဲတာပါပဲနေမကောင်းတာပါလို့ဘရောမပြောပါဘူးငါမကောင်းတာပါငါအပြစ်ပါငါတောင်းမှန်ပါတယ်ပေါ့ပူပူကပူပူဘက်ကနေစပြီးလမ်းခွဲလို့ရှိရှင်ကြတော့အဲ့တယောက်ကိုတနာတာ6လ1နှစ်လောက်ကိုတနာပြီးတော့ငါမှားတာငါကြောင့် तू ခံစားရပြီငါကြောင့်ပါပြချင်းကိုကငိုသေးတယ်ဟုတ်တကြီးလာတော့ဖဖေးကြီးနေမိမဆန်လာစောင်းရင်းနဲ့အခုကျတော့ cute type ပဲဖြစ်သွားဟောလေကလေးပုံစံပဲဖြစ်သွားဟာလေဆိုကလေးဖြစ်သွားတာဟုတ်ကလေးရကလေးပဲဆိုကလေးဟာဝါချန်နေထွက်လာဘာမှစိတ်မပူနဲ့ဒေါက်တာဖေးရှိတယ်ဒေါက်တာဖေးရဲ့ spot clear gel လေးနဲ့ဘိုင်းမန် black mail ဝါချန်လို့ရှင်နေအတွက်သုံးလိုက်ဝါချန်ကြောင့်စိတ်ညစ်နေရတဲ့အကုန်စင်ပြေသွားပြီဝါချန်ပြဿနာတွေအတွက်ဒေါက်တာဖေးရောက်ကြဆန်တယ်ဆိုမှအခုကြလို့ cute cute type လေးတွေကိုကြိုက်လာပါဘောနော်ကိုနဲ့လိုက်တယ်လို့ခံလာဘုမျက်နာကြတော့အရင်ကိုမာရင်မလောက်တယ်မပါတယ်အရင်ကြီးမာရင်မလောက်ပါဒါပေမဲ့ rock လည်းကြိုက်ပါတယ်ဘု rock လို့ဖန်လို့ rock လို့ style နဲ့ဝတ်တယ်စေပဲအကုန်လုံးသူ့ကနဲ့သူ့ပါဘွားကြဘယ်လိုဆိုတော့ဘုကမွေအီးအကုန်လုံးပဲဘုကအဲ့လိုမျိုးအမြန်ပြောင်းလဲနေရပါဘောနော်တခုတည်းဆိုတော့အရင်ငါသာပဲကြိုက်မယ်ငါသာပဲလုပ်မယ်တော့မရှိဘူးအမှန်တော့ငငယ်တော့ကျတော့ကလေးဘွားမှာတွတ်သူပြောဖို့ကောင်းတယ်ဟို rock တမမိုက်ရယ်ဆာတော့မျိုးလုံးအမဲကြီးဆိုမစပင်းကအရှိကိုအမဲနဲ့တက်မလားမခွင်းနေနဲ့သိရမလားအဲ့လို style မျိုးဟိုကြိုက်ခဲ့တော့အသက်ကြီးလာတော့ဖိဖိကြီးနေမိမဆန်လာစောင်းရင်းနဲ့အခုကျတော့ cute type ပဲဖြစ်သွားဟောလေကလေးပုံစံပဲဖြစ်သွားဟာလေဆိုကလေးဖြစ်သွားတာကလေးရောကလေးပဲဆိုကလေးပြီးတော့အဲ့မော်ကလေးလဲဇုကလေးလဲဖြစ်ရင်ဖြစ်နိုင်တယ် maybe ဒါပေမဲ့စိတ်ကွာအဲ့လိုမျိုးပြောင်းသွားပါတော့စိတ်ကွာကလေးဆံသွားအဲလူကြီးလည်းဆံပါတယ်ကလေးလည်းဆံပါတော့မဖြစ်နိုင်လို့ပဲလမ်းကောင်းကောင်းမပြောပြီးလည်းခွင့်လာပေါ့ခါကြရငမငမကောင်းတာပါငါတမလားငမကောင်းတာပါဆိုပြီးတော့ပဲလမ်းခွဲတာပါပဲနေမကောင်းတာပါလို့ဘရောမပြောပါဘူးငါမကောင်းတာပါငါအပြစ်ပါငါတောက်မှမာတယ်ပေါ့ဘာမှမပြောဘူးလေဂျိုင်းမဲရီးသားရှိရဆိုတော့မပြောမသိကြအောင်ဆောင်ပြီးတော့အဲဘာလဲကောတူပစံကြီးအခါခဲ့ရဆိုတော့အဲ့နဲ့အဲ့ပစံကိုအဲဘယ်လိုလာပြီးမှလဲလာပြီးနဲ့သူနဲ့တွေ့မယ်လေသူကလည်းကုတ်ပေါ်ကောင်းခဲ့ပါတယ်တွေ့မယ်ဆိုတော့အဲ့တော့အဲပစံကိုတပည့်နဲ့ပြီးခိုင်းတယ်စဉ်းစားစဉ်းစားသူငေါ့ဘုံလာမတွေ့ရလောနောက်ကြအကောင်ကမပြောဘူးလေအချီတော့ကောင်းอ่ะပြီးလဲပြီးတော့အမှ on Facebook မှာစော်နဲ့တွေ့လိုက်တယ်အမှကောနဲ့တော့ဩရီးသားရောရသွားရငါတော့မပြောဘူးဟုတ်မလို့ပူလေးလေးပြောလိုက်ပေါ့သိမလားငါရီးသားရသွားလို့မဖြစ်ရရပြီလေအဲ့ဒါရောအကိုကြီးကမပြောဘူးသိကြအောင်ဆောင်တော့ကြကိုဘာမှပြောပါအောင်သူကကိုလောက်မချောတာတလားအဲ့တော့ရှိရအောင်မလဲမသိတော့ तू ကရန်ကောင်းနေပုံစံမျိုးဆိုတော့သိမလားချင်းထွက်ခဲ့တဲ့အဲ့ချင်းကအแทမှာအဓိကအแทမှာအแทမှာရေးခဲ့တဲ့ချင်းပေါ့နော်သူပြောမယ်ဆိုကွာဟိုဒီကိစ္စတွေဖြစ်ခင်တော့အော်ဒီကိစ္စတွေဖြစ်တော့ပိုးနဲ့လို့ဟိုတွေ့ပြီးသဘောကျသွားပါတော့သဘောကျသွားရင်ねတွေ့ပြီးသွားတွေ့ပြီးသွားတော့ဘုရားအထဲရောက်သွားတော့သူကနည်းနည်းပပတော့ဟိုလိုနည်းနည်းပေါ့မအများကြီးကူညီပါသေးတယ်နောက်ပိုင်းညမှာတော်တော်ကြာကြတော့ဘုရားလည်းသူ့အားနာလို့ဖြတ်လိုက်တာပါအဲဖြတ်လိုက်တော့ဟိုနင်းငါလည်းဘယ်ချိန်လောက်ကြာလဲမသိဘူးအားနာတော့ဖြတ်လိုက်တာဖြတ်ပြီးရဲ့ချိန်ကြာဘာဖြစ်ပြီးဖြတ်ပြီးသွားရဆိုလို့ရှိရင်တကယ်ချင်းနေနဲ့ဆက်တွေ့ရင်တွေ့ပေါ့မဆွေဆိုလို့ရှိရင်သူကြီးသားရှိရကြောင့်ဘုရားလည်းပြောပေါ့ဘယ်သူကပါပြောမှာမဟုတ်လားအားနာแล้วจะมาตู้เนี่ย Facebook account มาตู้อ่ะพี่ๆก็โกบล็อกว่ะเลยโกบาได้โกแล้วไอ้หลูမျိုးแท้กล้วยโกแล้วไอ้หลูคันแก้อ่ะหาอันตรายใช่ป่ะโกก็တော့บลูแล้วสอตู้มะโกนี่ตู้มะโกไม่กล้ารู้ไม่ပြောจินมาอ๋อไม่ပြောฉินอ๋อเนาะだใบแม้ดูแล้วจုံတော့เลยโกเดี๋ยวแท้ซู้นี่แหละขึ้นมาซู้โลตู้มะซู้ดาคันแล้วจังเลยเปียๆลงมาเว้ยเปลี่ยนหลั่นมาอีกคู่เว้ย2မျိုးเว้ยดีล่ะปู่ๆอ่ะตุ๊บๆบักกะนี่สะบิลั้นควဲလို့ရှိရှင်ကြတော့ไอ้တယောက်ကိုတနာတာ6လ1နှစ်လောက်ကိုတနာပြီးတော့ငါမှားတာငါကြောင့် तू ခံစားရပြီငါကြောင့်ပါပြချင်းကိုငိုသေးတာစိတ်မကောင်းနေဖြစ်ပြီးငိုပြီးတော့ငါ तू တကယ်ချက်နေရလားမသိဘူးဆိုပြီးစဉ်းစားနေတာအဲအဲ့မှာไอ้ตุ๊บๆကဟိုကိုကအဖြတ်ခံလိုက်ရပြီဆိုလို့ရှိရင်တော့ไอ้တယောက်ကိုလုံးဝအဖတ်တော့မလုပ်ဘူးမလို့တစ်ခါတော့တော့ပြီးတပြီးတော့မိသွားအဲ့ဒါ तू ကတမအော် तू ငါ့ကိုဖက်ချက်ခဲ့ရောအဲ့လိုမျိုးကိုကခတ်မမာပဲကွာသိရမလားပူပူရဲ့တိုက်ကတူမြိုင်းနေမကြည့်ဘူးအဲကိုကိုထားခဲ့လို့ဆိုပြီးဒေါသထွက်တဲ့ထဲမှာမဖောက်အောင်အစ်စေးပဲဘာမှမဖြစ်ဘူးတဲ့မအောင်ကောင်းနေ
ကျေးဇူးတော်တင်သေးရဲ့အဲကိုကပဲသူ့ဆက်ဖြက်လိုက်ရပြီဆိုအမအားနာတာတနာပါလားငါကြောင့် तू ခံစားလိုက်ရပြီငါကြောင့် तू ကဝမ်းနေပြီငါသူ့အသေးခွဲလိုက်မိတာ तू ကငါ့ကိုဘယ်လိုတွေးမှလည်းမသိဘူး तू ငါ့ကိုလွမ်းနေမှလည်းမသိဘူးအညိုးဆုံးချက်တွေးနေအဲစနေဘုတ်တော်သားဒါပေမဲ့အဲ့လိုတကယ်ထူးဆန်းတာခါညအရန်ချစ်သွားလို့ရှိရင်ညထွက်ချင်လည်းထွက်တယ်မထွက်ချင်လည်းမထွက်ဘူးဒါပေမဲ့အဲ့ sorry ကတော့ဒီတိုင်းပဲထွက်ပစ်သွားပြီးတော့မှအခုနောက်ပိုင်းကျတော့အဲ့လိုသူ့အတွက်သူ့ခက်သူ့ကိုသူ့အတွက်ခံစားချက်လေးနဲ့ဆိုတဲ့ချင်းလေးတော့ရှိရပါဘောနော်ရေးဟာလည်းအဲ့လိုရှိရောရှိပါတယ်ဖတ်ဘူးဘူးမအောင်မဖတ်ဘူးဖတ်တော့ဖတ်ငငယ်တော့တော့ဖတ်ဘူးပါငငယ်တော့မဖတ်ဘူးလားသူတို့ဘက်ကတော့ဖတ်နေတော့ဖတ်မှာပါကိုကတော့သဘောမကျတော့ဆိုလို့ရှိရင်ဘလူးမဟောင်းဖြစ်အော်ဒီမှာဟုတ်ပါရဲ့ဟိုဟိုကောင်လေးနဲ့တော့ဖတ်တယ်ထင်ပါတယ်မသိတော့ပါဘာဟုတ်လေးမဟုတ်မသိဘူးဆိုတာများရတယ်မဆိုင်အောင်အဲ့လိုမဟုတ်ဘူးလေမသိဘူးဆိုတာဘာလုပ်ခဲ့လဲဆိုတာမမှတ်မိတော့တာ memory တွေကမရှိတော့ဘူးကွာသိရမလားနည်းနည်းပါပါလို့ရှိမှာဘာလုပ်ခဲ့မှန်းတော့မသိဘူးတေချာတော့ तू တောင်းပန်တာတော့တေချာတယ်ကိုကလည်းငို तू လည်းငို तू ကလည်းငို ကိုကလည်းငို၂ယောက်လုံးငို